Grace ရဲ့တငယ်ချင်းတရားပကံပြန်လာတော့အညာပုံးရင်ကြီးစစ်စစ်လေး Grace အောင်လက်ဆောင်ပေးလို့ဝတ်သား3တက်သားလေးနဲ့ရောပြီးတော့ချက်လိုက်ပါတယ် Grace ဒီဝတ်သားပုံးရင်ကြီးချက်ဖို့အတွက်ဝတ်သားကိုအသားပိုင်ပိုင်ကောင်းကောင်း3တက်သားကြီးတွေတုံးထားပါတယ်ဝတ်သားအတုံးကိုတော့ Grace ဒီတစ်ခါအတုံးကြီးကြီးတွေစားခြင်းလို့ကြီးအောင်တုံးပေးထားပါတယ်တုံးပြီးရရှိလာတဲ့ဝတ်သားတွေကို Grace အရသာနေပါမယ်စနှုံးမုံထဲပါမယ်စားထဲပါမယ်ဟင်းညုံမုံအနေငယ်ထဲပါမယ်တကြားထဲပါမယ်ဘဲငံပြားကြီးအကျဲအနောက်နဲ့ခရူးစီတို့ကိုထည့်လိုက်ပါမယ်ကဲအရသာများအလုံးထည့်ပြီးပြီဆိုရင်တော့ဝတ်သားတွေကိုအရသာများစိတ်ဝင်သွားအောင်တေချာလေးဖိပြီးတော့နေပေးပါမယ်နေပြီးသွားပြီဆိုရင်တော့အရသာလေးစိတ်ဝင်နိုင်အောင်15မိနစ်20လောက်နှက်ထားလိုက်ပါမယ်ဒါကတော့အညာပုံးရည်ကြီးကိုရေနွေးလေးထည့်ပြီးတော့ရေဖြော်လိုက်တာဖြစ်ပါတယ်ကဲဒါကတော့ဝတ်သားပုံးကြီးချက်ရမှာပေါင်းပစ္စည်းတွေဖြစ်တဲ့ပုံးကြီးရေဖြောထားတာရဲ့အရသာနေထားတဲ့ဝတ်သားရဲ့ရင်းကျက်သွန်ပြူထောင်းထားတဲ့ကျက်သွန်ဒီပပလီထားတဲ့ကိုစင်းသင်းပြုလုပ်ထားပါမယ်။ပေါင်းပစ္စည်းများအလုံးစင်းသင်းဖြစ်ပြီဆိုရင်တော့စီထည့်ပါမယ်စနှုံးမုံထည့်ပါမယ်ပြီးရင်ဂျင်းနဲ့ကျက်သွန်ပြူထောင်းထားတာကိုထည့်ပြီးတော့စီရင်တက်ပေးပါမယ်။ဂျင်းကျက်သွန်ပြူထောင်းထားတာလေးစီတက်တာမွေးလာပြီဆိုရင်တော့ Grace တို့ဒီကျက်သွန်ဒီပပလီထားတာကိုထည့်ပါမယ်။ဒီနေရာမှာ Grace ကတော့ကျက်သွန်ဒီကိုကျက်သွန်ဒီဦးကြီးတစ်လုံးသုံးထားပါတယ်။ပြီးရင်တော့ကျက်သွန်ဒီကိုအရေထွက်ပြီးတော့နည်းနည်းလေးခြောက်သွားတဲ့ဖြီးစီတက်ပေးပါမယ်။ဒါကတော့ငရုတ်ဒီမို့အနေငယ်ထည့်တာဖြစ်ပါတယ်။ပြီးရင်တော့ Grace တို့ဒါငန်းပြားကြီးထည့်တာဖြစ်ပါတယ်။တချို့ကတော့ငန်းပြားကြီးမကြိုက်ရင်မထည့်လို့ရပါတယ်။ Grace တို့ငန်းပြားကြီးထည့်ရတာကြိုက်တဲ့အတွက်ငန်းပြားကြီးထည့်ပြီးတော့စီတက်လိုက်ပါမယ်။စီတက်ထားလေးဒီကျက်သွန်ဒီလေး6တက်လောက်ဖြစ်သွားပြီဆိုရင်တော့အရသာနေထားတဲ့ဝက်3တက်သားထည့်ပြီးတော့လုံးပါမယ်။ဒီဝက်3တက်သားနဲ့စီတက်ထားတဲ့ကျက်သွန်ပြူကျက်သွန်ဒီဂျင်းများလုံးသွားတဲ့အောင်တေချာလေးမှွေပေးလိုက်ပါမယ်။မှွေပြီးပြီဆိုရင်တော့ Grace တို့ဒီဝက်သားတွေကဝက်ရည်ထွက်လာတဲ့အထိတည့်ပေးပါမယ်။အပေါ်ကအဖုံးလေးခဏအုပ်ထားပါမယ်။တောင်းကြလို့ဒီဝက်သားတွေကဝက်ရည်ထွက်လာပြီဆိုရင်တော့ဒီဝက်ရည်ခန်းသွားအောင်ချက်ပေးပါမယ်။ဒီလေးဝက်ရည်လေးခန်းလောက်ဖြစ်ပြီးတော့စီပေါက်ပြီဆိုရင်တော့ဒါရေနွေးထည့်ပါမယ်။ရေနွေးကို Grace တို့ဝက်သားမြုပ်တဲ့အထိထည့်ပေးပါမယ်။ဒီလိုမျိုးဝက်သားမြုပ်တဲ့အထိရေနွေးကို3ခါလောက်ထည့်ပြီးတော့ဒါဝက်သားနူးတဲ့အထိတည့်ပေးရမှာဖြစ်ပါတယ်။ဘယ်ဆောင်ဒီဝက်သားနူးအောင်တဲနေတော့ဒီဘက်ကတော့ကစုံရဲ့ချင်းလေးချက်တာဖြစ်ပါတယ်။ကစုံရက်ကဘူးဒီရဲ့ရှမ်းနန်နန်ရဲ့ငပိရဲ့ငံပြရဲ့စားရဲ့အချုံမို့ရဲ့တကြားရဲ့ထည့်လိုက်တာဖြစ်ပါတယ်။ပြီးရင်တော့အပေါ်ကဟင်းနစ်ကလေးနည်းနည်းဆန်းပေးလိုက်တာပါ။ကဲဒါကတော့ရေ3ရေခန့်နဲ့နှက်ပြီးရရှိလာတဲ့ဝက်သားအနေထားလေးဖြစ်ပါတယ်။ပြီးရင်တော့နောက်ဆုံးအနေနဲ့ Grace တို့ဒါပုံးရည်ကြီးအေးဖြောထားတာထည့်ပါမယ်။ဒီနေရာမှာအေးကြီးတာကပုံးရည်ကြီးကိုဝက်သားနူးပြီးတော့ဣလာမှထည့်ပါမယ်။ဒီလိုကိုကပုံးရည်ကြီးစောစောထည့်မိတယ်ဆိုရင်ပုံးရည်တွေကကတ်တက်ပါတယ်အားကြောင့်မလို့ပါမိမိတို့ချိုင်းနေတတ်တဲ့အရေခမ်းတဲ့အနေထားရောက်ပြီဆိုရင်တော့ဒါဝက်ပုံးရည်ကြီးလေးချက်တာအစင်းသင်းဖြစ်ပါပြီစားမယ်ဗကန်လေးတွေကိုဝက်ပုံးရည်ကြီးလေးထည့်ပေးလိုက်ပါမယ်ဒါတော့ဝက်ပုံးရည်ကြီးနဲ့တွဲစားမယ်ကြက်သွန်နီငရုတ်သီးတုတ်တာဖြစ်ပါတယ်ကြက်သွန်နီပါလီထားရတဲ့ကိုစားရဲ့အချိုးမို့ရဲ့ငရုတ်သီးရဲ့စီရဲ့ထည့်ပြီးတော့နေပေးလိုက်ပါမယ်ဒီဝက်ပုံးရည်ကြီးနဲ့ကြက်သွန်နီငရုတ်သီးတုတ်ကလေးကလည်းအရင်ပဲလိုက်ဖက်ပါတယ်မင်္ဂလာပါဗျာတဲ့ဆာဖူလို့နေရပြန်လဲကျူဆိုပါရင် Grace ဒီနေ့ပိတ်ရမှုလို့ပေါ့နော်ဒီရပကံကရတဲ့ပုံရည်ကြီးအစ်စ်ကလေးရအောင်ဒါဝတ်သားပုံရည်ကြီးဝတ်3တက်သားပုံရည်ကြီးနဲ့3တက်သားအကြီးတွေပေါ့နော်ဒီ3တက်သားအကြီးတွေကိုဒါပုံရည်ကြီးနဲ့ချက်စားတာတော့ဝတ်သားပုံရည်ကြီးနဲ့ပါလဲဆိုဒီကောင်ကတော့ဟိုဟာငရုတ်သီးတုပ်နော်ငရုတ်သီးနဲ့ကြက်သွန်နဲ့တုပ်ထားတာဒါကတော့ဘာလာချောင်ကျော်လေးပေါ့နော်ဒါကတော့ကစုံရဲ့ချင်းဟင်းဆိုရင်ချင်းဝတ်သားကိုရဆာကတော့ဒီဝတ်သား3တက်သားကိုအကြီးတွေပေါ့နော်နည်းနည်းအတုံးကြီးစားနေလို့အတုံးကြီးလောက်တယ်ကဲဒီမှာစားကြအောင်ခင်ဗျာအပွင့်ကြီးကတော်တော်ကောင်းတယ်ဝတ်သားအေးရတယ်စိတ်နေရတယ်ဒါတော့ကစုံရဲ့ချင်းဟုတ်ပါ
တော်သား တုံးလက်သားလေးချက်တုံးမြို့တိချက်တုံးလေးဆိုတော့လိုက်တယ်အဲ့ဒီဝါလာ